ကျောင်းကျင်ကျေးဇူးတော်ကိုရှေးစွာချီးမွမ်းပါတယ်မိတ်ဆွေများအားလုံးကိုလည်းတွေ့ရလို့ဝမ်းသာတယ်ဒီနေ့မနေ့မှာကျမတို့ကျမ်းမစွာနှုတ်ထခြင်းအခွင့်နဲ့အသက်ရှင်ခြင်းအခွင့်တက်ကျေးဇူးတင်တယ်ဖခင်ကိုဘာကြောင့်လဲဆိုတော့မနစ်ကဒီလိုအချိန်ဆိုရင်ကျမတို့ကိုဗစ်တတိယလှိုင်းကအကြီးအကျယ်ဖြစ်နေတာပေါ့နော်အဲ့တော့အခုဒီနှစ်မှာဆိုရင် Memorial Service တွေအရင်လုပ်ရတယ်တဲ့မနေ့ကဆရာတယောက်နဲ့တွေ့ရခါဆရာကပြောတယ်အခုရက်ပိုင်းမှာတဲ့ Memorial Service တွေအရင်လုပ်ရတယ်တဲ့ကျမစဉ်းစားကြည့်လိုက်တယ်မနှစ်ကဒီလိုအချိန်မှာကျမတို့ရဲ့မိတ်ဆွေတွေလို့ခေါ်ဆောင်ပေးတဲ့အများကြီးကအိမ်ပြန်သွားကြတယ်ဒါပေမဲ့ဒီနေ့ကျမတို့အသက်ရှင်နေရခြင်းကဘာကြောင့်လဲကျေးဇူးတော်ချီးမွမ်းမယ်ကျမတို့အသက်ရှင်နေရခြင်းကဘုရားသခင်အတွက်အလုံးလုံးဆောင်မှုဖြစ်တယ်ဆိုတာကိုဝန်ခံတယ်ဒီနေ့မနေ့ကျမထလာတဲ့အခါမှာချီးမွမ်းတယ်အော်ကျမတို့မသေးရသေးဘူးပေါ့နော်မနေ့တုန်းကဒီလိုအချိန်ဆိုရင်ကျမတို့လည်းငါအလှဲ့ပေတော့လေလို့စဉ်းစားနေရတဲ့အချိန်လေးဖြစ်တယ်ပေါ့ဒါပေမဲ့ဘုရားခင်ကကျမတို့ကိုအသက်ရှင်ခြင်းအခွင့်ပေးထားတာကကျေမွနေတဲ့ဘာကြီးကိုပြန်လဲပြုပြင်တည်ဆောက်ဖို့အတွက်ဘုရားကကျမတို့ကိုတစ်ခုခုခိုင်းနေသေးတယ်လို့ကျမခံယူတယ်။ဒါကြောင့်ဒီနေ့ကျမယူဆောင်လာတဲ့နှုတ်ကပတ်တော်ကဘဝရဲ့ပြုပြည့်ရာများကိုပြန်လဲတည်ဆောက်ပါလို့ခေါင်းစဉ်ပေးထားပါတယ်။အဲ့တော့ဘဝမှာပြုတ်ပြက်ခဲ့တဲ့အရာတွေအများကြီးရှိတယ်။ဟိုမိသားစုတွေဓမ္မမဟုတ်ရင်ငွေကြီးတွေစီးပွားရေးတွေပေါ့နော်။အဲပြုတ်ချောင်းခဲ့တဲ့အရာတွေအများကြီးလွန်ခဲ့တဲ့2008ခုနှစ်မှာတို့မြန်မာနိုင်ငံမှာနာဂစ်မုန်တိုင်းဖြစ်ခဲ့တယ်။အဲ့တော့ဖျားချောင်းတွေပြိုကျသွားတယ်။ရစရာမရှိဘူးနေအိမ်တွေပျက်စီးသွားတယ်။အဲ့ဒီနာဂစ်ဖြစ်တဲ့အခါမှာကျွန်မကနာဂစ်ကယ်ဆယ်ရေးလုပ်ငန်းတွေမှာကုညီပါဝင်ခွင့်ရခဲ့တယ်။ဒါပေမဲ့နောက်ထပ်3-4နှစ်လောက်ထိအရာရီတိုင်းတွေကိုအချိန်ချင်းခါခါရောက်ဖြစ်ခဲ့ပါတယ်။နှစ်ပေါင်း3-4နှစ်လောက်ထိကိုရွာပေါင်း80 80လောက်ထိကျွန်မရောက်ခဲ့တယ်။ဘာကြောင့်လဲဆိုရင်ကေဆေးရေးလုပ်ငန်းမဟုတ်တော့ဘဲနဲ့ပြန်လည်ထူထောင်ရေးလုပ်ငန်းအတွက်အဲတက်နိုင်တဲ့ကဏ္ဍကနေကျွန်တော်တို့သွားပြီးတော့မှလှုပ်ဆောင်ပေးခွင့်ရခဲ့တယ်ပေါ့နော်။အခုဆိုရင်တစ်ချိန်ကလုံးရဲ့10နှစ်ကျော်လောက်ကပြိုကျခဲ့တဲ့ဘုရားကျောင်းတွေကပြန်လည်တည်ဆောက်ပြီးကြပြီ။ဘုရားကျောင်းထဲမှာပြန်ဝပြုကိုကိုွယ်ခွင့်နေရတဲ့နေရာတွေလည်းရှိတယ်။ပြိုကျခဲ့တဲ့အိမ်တွေကိုလည်းတချို့ကပြန်လဲတည်ဆောက်ခွင့်ရခဲ့တယ်။ဆိုတော့ဒီနေ့ကျွန်တော်တို့အသက်တာမှာလေဘဝမှာနော်ဟိုအပြင်ကမြင်ရတဲ့အဆောက်အဦမဟုတ်သေးဘူး။ကိုယ့်ရဲ့ဘဝထဲမှာပြိုကျခဲ့တဲ့အရာတွေပြိုကျခဲ့တဲ့စီးပွားရေးတွေပြိုကျခဲ့တဲ့ပညာရေးတွေနော်ပြိုပြက်သွားခဲ့တဲ့အနာဂတ်အိမ်မက်တွေအားလုံးကိုကျွန်တော်ပြန်လဲတည်ဆောက်ဖို့အရေးအကြီးပါတယ်။လောကကြီးမှာလူနှစ်မျိုးရှိပါတယ်။တစ်မျိုးကတော့လောကကြီးမှာဘာဖြစ်နေလဲဆိုတာကိုမသိတဲ့သူနဲ့နောက်တစ်မျိုးကတော့လောကကြီးမှာဖြစ်ဖြစ်နေတဲ့အရာတွေကိုပြုပြင်ပြောင်းလဲတည်ဆောက်ပေးသူလို့နော်အဲကျမကတော့အဲ့လူနှစ်မျိုးအကြောင်းကိုစဉ်းစားမိပါတယ်ဒီနေ့လောကကြီးမှာဘာဖြစ်နေလဲဘာပဲဖြစ်နေဖြစ်နေငါတို့ကတော့အဆင်ပြေနေတာပဲဘာပဲဖြစ်နေဖြစ်နေငါတို့စားတောက်နေရသေးတယ်ဆိုပြီးတော့မှလောကကြီးမှာဖြစ်ချင်တာဖြစ်ငါတို့နဲ့မဆိုင်ဘူးလို့နေတဲ့လူတစ်မျိုးရှိသလိုနောက်တစ်မျိုးကတော့အော်ဒီလောကကြီးမှာဘာတွေဖြစ်နေလဲဒီဖြစ်ဖြစ်နေတဲ့အရာတွေကိုငါတို့ဘယ်လိုပြုပြင်တိဆောက်မလဲဆိုတော့လူတစ်မျိုးဖြစ်တယ်အဲ့တော့ဘဝမှာပြုဖြစ်တဲ့အရာတွေကိုပြန်လဲတိဆောက်ဖို့အတွက်ကျွန်တော်တို့စန္ဒမနာယူစရာအဲလူတယောက်ရှိပါတယ်တမန်ကျမ်းစာထဲမှာအဲ့ဒီလူကတော့နေဟမိဖြစ်ပါတယ်အားလုံးသိပါတယ်နေဟမိရဲ့အကြောင်းသူ့ရဲ့အဓိပ္ပာယ်ကယေဟောဝါဘုရားရဲ့စကားလုံးလို့အဓိပ္ပာယ်ရတယ်သူကနန်းတော်မှာအာတဇရစ်မင်းကြီးရဲ့နန်းတော်မှာဖလားတော်ဂိုင်နေနဲ့နေခွင့်ရတဲ့အချိန်ဖြစ်တယ်။ဒါပေမဲ့သူကယေရုရှလင်မြို့သားဖြစ်တယ်။အဲ့တော့သူကနန်းတော်ထဲမှာဖလားတော်ဂိုင်နေနဲ့ရှိတဲ့အချိန်မှာယေရုရှလင်မြို့ကနေရောက်လာတဲ့သူညီဟာနန်ပေါ့ဟာနန်နဲ့ယူဒလူတွေကသူ့ရှိကိုရောက်လာတဲ့အခါသူကယေရုရှလင်မြို့အခြေအနေကိုမေးတာပေါ့နော်။မေးတော့သူညီတွေကဘာပြောလဲဆိုတော့ယေရုရှလင်မြို့ကြီးကကြီးစွာသောဆင်းရဲခြင်းဒုက္ခတွေနဲ့မြို့ရုပ်ကလည်းပြိုကျသွားပြီလို့ပြောတဲ့အခါသူအမတန်မှကြည်ကွဲသူကနန်းတော်ထဲမှာအေးဆေးနေရတဲ့ဘုရင်ရဲ့ဖလားတော်ကင်ဖြစ်တယ်ဘုရင်ရဲ့စိတ်ချရာဆုံးပုဂ္ဂိုလ်ဖြစ်ပါတယ်သို့တော်လည်းပဲသူ့ရဲ့မြို့ရွာပြိုကျပျက်စီးသွားတယ်ဆိုတဲ့အခြေအနေတစ်ခုကိုသူသိလက်ရတဲ့အခါမှာသူမနေနိုင်ဘူးသူအရန်ကြည်ကွဲတယ်ကြည်ကွဲပြီးတော့မှသူဘုရားသခင်ကိုဆုတောင်းခဲ့တယ်ဆိုတာတွေ့ရတယ်ဘုရားသခင်ရှင်မှာသူငိုကြွေးပြီးတော့မှလေးလတိုင်တိုင်အစာရှောင်ပြီးဆုတောင်းခဲ့တဲ့အခြေအနေကိုကျွန်တော်တို့တမန်ကျမ်းစာထဲမှာနေဟမိမစာအခန်းကြီး1ထဲမှာတွေ့ရပါတယ်နေဟမိဟာပြန်လည်ပြုပြင်တည်ဆောက်တဲ့လုပ်ငန်းမှာအမတန်းမှအဲစံနမူနာယူစရာလူတစ်ယောက်လည်းဖြစ်ပါတယ်ဘာကြောင့်လဲဆိုလို့ရှိရင်သူ့ရဲ့အသက်တာသူ့ရဲ့ဒ
ဒီမြို့မြို့တိဆောက်ခြင်းအကြောင်းကိုကျွန်မလေ့လာတဲ့အခါမှာခေါင်းဆောင်ခေါင်းတယောက်ရဲ့အရေးအချင်းတွေကိုလည်းတွေ့ရပါတယ်။ဒါကြောင့်ကျွန်တော်တို့ဒီနေ့မှာနေဟမိရဲ့တက်တာကိုခွန်အားယူပြီးတော့သူ့ရဲ့စံနမူနာတွေကိုခွန်အားယူပြီးတော့မှကျွန်တော်တို့ရဲ့ပြိုပြစ်နေတဲ့ဘဝတွေကိုပြိုပြစ်နေတဲ့ဝင်းကျင်ကြီးကိုပြန်လဲတိဆောက်ဖို့ခွန်အားပေးခြင်းတယ်။အဲ့တော့နေဟမိရဲ့တက်တာကိုကျွန်တော်တို့ကြည့်မယ်ဆိုရင်သူ့ရဲ့မြို့ရွာမီးလောင်သွားတယ်ပျို့ကျပျက်စီးသွားတယ်ဆိုတော့သိရတဲ့အခါမှာသူဘာလုပ်လဲဖျားကိုအရင်ဆုံးဆူတောင်းတယ်သူပြန်ပြုတ်ပြင်ပင်းခြင်းတယ်အဓိကသူ့ရဲ့စိတ်နှလုံးထဲမှာဖြစ်ပျက်လာတဲ့အရာကဒီပျို့ကျသွားတဲ့ဘိုးဘေးတွေတင်းကျန်းရှိတဲ့မြို့ကိုပြန်ပြီးတော့သူတိဆောက်ပေးခြင်းတယ်ဆိုတော့အောက်မှာတိကျတဲ့ယူပါရုံတစ်ခုရှိတယ်အဲ့တော့အဲ့တိကျတဲ့ယူပါရုံကိုအကောင့်ထဲပို့နိုင်ဖို့အတွက်သူဘာလုပ်လဲဆိုရင်ဖျားသခင်ရှင်မှာသူဆူတောင်းတယ်လီလာတီတီဆူတောင်းပြီးတဲ့အခါမှာဒီအာတဇရစ်မင်းကြီးရဲ့ရှေ့ကိုဝင်းပြီးတော့မှသူကစပြည့်ကိုဆက်တာတဲ့အခါမင်းကြီးကနေမိမျက်နှာမကောင်းတာကိုသိတယ်အဲ့တော့ဘာဖြစ်လဲလို့မေးတဲ့အခါမှာသူကဒီဘိုးဘေးတွေရှိတဲ့သင်္ချိုင်းရှိတဲ့မြို့ပြိုကျပျက်စီးသွားပြီဒါဆိုရင်ရှင်ဘုရင်ကဘယ်အမှုကိုပြုရမလဲဘာလုပ်ပေးရမလဲဘာတောင်းလျှောက်ချက်လဲလို့မေးတဲ့အခါနေမိကရှင်ဘုရင်ရဲ့အခွင့်တော်ရှိတယ်ဆိုရင်တဲ့တော့ဒီမြို့ရွာကိုသွားပြီးတော့ပြုပြင်ရသောအခွင့်ကိုပေးပါလို့သူတောင်းတဲ့အခါမှာဘုရင်ကခွင့်ပြုလိုက်တယ်အဲ့တော့ကျွန်မစဉ်းစားကြည့်ရှင်ဘုရင်ကိုတစ်ခါတည်းပြောတာတစ်ခါတည်းခွင့်ပြုတယ်ခွင့်ပြုချက်ကိုဘာကြောင့်နေမိရလဲဒီအရှိမဘုရင်ရဲ့ရှိတော်မောက်ကိုတိုးဝင်မချင်းကပ်ခင်မှာသူအရင်လုပ်ခဲ့တဲ့အရာကဖခင်ရဲ့အရှိမလေးလတိုင်တိုင်သူ့အစာရှောင်ဆုတောင်းခဲ့တယ်ငိုကြွေးခဲ့တယ်အစ်တီကိုဝင်ချတောင်းပန်ခဲ့တယ်ဆိုတာတွေ့ရတယ်အဲ့တော့ရှင်ဘုရင်ကသူ့ကိုခွင့်ပြုလိုက်တဲ့အခါမှာနေဟမိကသိပ်ပြီးတော့လိမ္မာပါနှစ်တဲ့သူတယောက်ဖြစ်တယ်လို့ရှင်ဘုရင်အခွင့်ကိုရပြီဆိုပြီးတော့သူကထွက်သွားတာမဟုတ်ဘူးသူသွားတဲ့လမ်းမှာဒီသူနေတဲ့နန်းတော်ကနေသွားတဲ့လမ်းမှာမြို့ဝင်တွေကမစိတားဖို့အတွက်တဲ့ဘုရင်ရဲ့အမိန့်စာကိုလည်းသူကတောင်းခံသွားသေးတယ်နော်ဒီဘုရင်ရဲ့အမိန့်စာကိုတောင်းခံသွားပြီးတဲ့နောက်မှာသူကဒီဥယျာဉ်တော်မှုကလည်းစစ်တေပါတယ်ပေးလိုက်ဖို့အတွက်ပေါ့နော်ဒါသွားပြီးတော့မှအခွင့်မရှင်ဘုရင်ရဲ့အခွင့်ကိုတောင်းခံခဲ့ပြန်တယ်အဲ့တော့သူကရှင်ဘုရင်ရဲ့နော်ဒီတိဆောက်ဖို့အခွင့်ကိုတောင်းယုံတယ်မကဘူးမြို့ဝင်ရဲ့ပါမစ်တွေပေါ့ပြောရမယ်ဆိုမြို့ဝင်ကခွင့်ပြုချက်ရဖို့နော်ဒီဥယျာဉ်တော်မှုကလည်းစစ်တေပေးလိုက်ဖို့သူအခွင့်တောင်းခံပြီးတော့သူယေရုရှလင်မြို့ကိုရောက်သွားတယ်ရောက်သွားပြီးတော့မှယေရုရှလင်ရောက်တဲ့အခါ3ရက်လောက်နေပြီးတော့မှသူဘာလုပ်လဲဆိုရင်ပတ်ဝန်းကျင်ကိုနေလာတယ်ဘသူကမှသူမပြောသေးဘူးဘသူကမှသူမတိုင်ပင်သေးဘူးသူပတ်ဝန်းကျင်ကိုစူးစမ်းနေလာပြီးတော့မှเนาะပြိုကျနေတဲ့အခြေအနေတွေကိုသူကြည့်တယ်လုံခြုံမှုဆိုတာလည်းဘာမှမရှိဘူးလေအဲ့ဒီအချိန်မှာနောက်ကျမှသူကဘာဖြစ်လို့ဒီတယောက်တည်းကိုနေလာလဲဆိုတာကျွန်မစဉ်းစားတဲ့အခါမှာတကယ်လို့ရရွတ်ချင်းသာနေလာမယ်ဆိုရင်လူတွေကအမျိုးမျိုးပြောကြเนาะအခြေအနေတွေကိုအမျိုးမျိုးပြောမယ်အဲ့ဒီရဲ့နောက်ခံသမိုင်းကိုကြည့်လိုက်တဲ့အခါမှာဒီယူရလူတွေရဲ့အခြေအနေကသူတို့ဘာဘူးလုံတိုင်းပြည်ကနေပြန်လာရတဲ့အခြေအနေပေါ့သူတို့နှစ်ပေါင်းများစွာသူတို့ဘာတိုင်းတစ်ပါးအောက်မှာကျွံသွက်ဖြစ်ပြီးတော့မှကိုယ့်ရဲ့တိုင်းပြည်ကိုယေရုရှလင်မြို့ကိုပြန်လာရတဲ့အချိန်မှာသူတို့ရဲ့ဘဝတွေကကြေကွဲနေတယ်သူတို့အိုးအိမ်တွေမရှိတော့ဘူးသူတို့ရဲ့အမှန်တိုင်းပြောရင်ဗိမာန်တော်ကြီးလည်းမရှိတော့ဘူးသူတို့ရဲ့လက်စာတွေဆိုတာလည်းမရှိတော့ဘူးသူတို့ရဲ့မြို့တွေသူတို့နန်းတွေဆိုတာလည်းဘာမှမရှိတော့ဘူးပြောရမယ်ဆိုရင်မျောလင့်ချက်တွေအားလုံးကပျက်စီးဆုံးရှုံးနေတဲ့အချိန်ဖြစ်တယ်ဒါဆိုရင်ဒီယူရလူတွေရဲ့မျောလင့်ချက်ကမျောလင့်ချက်လည်းမရှိဘူးအကူအညီလည်းမရှိဘူးပြောရမယ်ဆိုရင်သူတို့ကမျောလင့်ချက်မဲ့နေတဲ့သူဖြစ်တယ်ဖျားသခင်ရွေးကောက်ထားတဲ့သူတွေဖြစ်တော်လည်းပဲဘာမှလုံခြုံမှုဆိုတာမရှိတဲ့အနေအထားဖြစ်တယ်ဒါကြောင့်မို့အဲ့ဒီချိန်မှာနေဟမိကပတ်ဝန်းကျင်ကိုသူကအရင်ဆုံးစူးစမ်းလေ့လာပြီးတော့မှအခြေအနေတွေကိုသူကဟိုသုံးသပ်တယ်ပေါ့နော်အဲ့နောက်မှာသူကဘာပြောလဲဆိုရင်နေမိမစာအခန်းကြီးနှစ်အခန်းငယ်7ခွန်ကနေ18မှာနောက်တစ်ပံငါတို့ခံရသောဆင်းရဲခြင်းယေရုရှလင်မြို့ဖြစ်စီခြင်းမြို့တကားလည်းမီးလောင်၍ကုန်ခြင်းကိုအသင်တို့အသိမြင်ကြ၏။လာကြောင့်ကင်းရဲ့ခြင်းနှင့်လွတ်မိအကြောင်းယေရုရှလင်မြို့ရိုးကိုတီကျကုန်အံ့ဟုသူတို့အားဆိုလျက်ငါ၏ဖျားသခင်သည်ငါအားပြုတော်မူသောဂျေဇုကို၎င်းရှင်ပြန်မိတ်တော်မူသောစကားကို၎င်းကြားပြောလေသောသူတို့ကငါတို့သည်ထ၍တီချကုန်အံ့ဟုဆိုလျက်ထိုကောင်းမှုကိုပြီးစေခြင်းကတယောက်ကိုတယောက်နှိုးဆော်ကြ၏သူအရင်ဆုံးလိလသုံးသပ်ပြီးတဲ့နောက်မှမှသူကသူ့လူတွေကိုခေါ်ပြီးတော့မှနှိုးဆော်တယ်ငါတို့မြို့ကိုပြန်တည်မယ်ဆိုပြီးတော့
ဆိုတော့အဲ့ဒီမှာနေမီးရဲ့အသက်တာကိုကျွန်မကြည့်တဲ့အခါမှာနံပါတ်1သူဟာသူ့ရဲ့ပြိုကျနေတဲ့ဝင်းကျင်တော့သူ့ဘူဘေးတင်ချိုင်းရှိရာမြို့ကိုပြန်လဲတည်ဆောက်ဖို့အတွက်နံပါတ်1သူ့မှာယူပါယုံရှိတယ်တိကျတဲ့ယူပါယုံသည်ယေရုရှလင်မြို့ရိုးကိုပြန်လဲပြုပြင်တည်ဆောက်ပေးဖို့ဖြစ်တယ်ဒုတိယတစ်ချက်ကသူ့ရဲ့ဒီယူပါယုံကိုအကောင့်ထည့်ဖို့အတွက်သူ့ဘသူနဲ့အစပြုခဲ့လဲဆိုရင်ဖယားသခင်နဲ့အစပြုခဲ့တာဖြစ်တယ်ဖယားနဲ့အစပြုတာဖြစ်တယ်လို့သူ့ရဲ့အဓိကသူ့ကိုကူညီနိုင်မဲ့မြို့ဝင်တွေဘုရင်တွေဥယျာဉ်တော်မူတွေရဲ့အခွင့်အာဏာတွေနဲ့လှုပ်ဆောင်မှုတွေကိုအရင်အမြစ်တွေကိုသူတည်တည်ချာချာသိတယ်အဲ့တော့သူယေရုရှလင်မြို့ကိုရောက်ပြီးသွားတဲ့အခါမှာလေပတ်ဝန်းကျင်ကိုစူးစမ်းလေ့လာတယ်ပြီးတော့မှသူ့ရဲ့ယူဒလူတွေတိုင်းတစ်ပါးကနေပြန်လာခဲ့တဲ့ယူဒလူတွေကိုစီယုံပြီးတော့ငါတို့ကဲ့ရဲ့ခြင်းတွေခံရတဲ့အရာတွေကနေလွတ်ဖို့အတွက်ငါတို့မြို့ကိုပြန်တည်ဆောက်နေ။ဘာကြောင့်လဲဆိုရင်ယူဒလူတွေကဘုရားသခင်ရွေးကောက်တဲ့လူတွေဖြစ်တဲ့အတွက်ကြောင့်မို့ဘုရားသခင်ကသူတို့ကိုမျက်နှာသာပေးပြီးသားဖြစ်တယ်။သို့တော်လည်းပဲဒီယူဒလူတွေရဲ့အပြစ်ကြောင့်ပေါ့နော်ဘာဘူးလုံကိုခေါ်ဆောင်သွားတဲ့အခါမှာယန်သူတွေကသိပ်ဝန်းတာတယ်။အဲ့တော့အခုဘာဘူးလုံကနေပြန်ရောက်လာတဲ့အခါမှာယန်သူတွေကယူဒတွေကိုကိတ်ရက်တာပေါ့။ဘာလို့လဲဆိုတော့သူတို့ကဖမ်းဆီးခေါ်ဆောင်သွားပြီးသူတစ်ပါးတိုင်းတစ်ပါးမှလည်းနှစ်ပေါင်းများစွာနေခဲ့ရတာကို။အဲ့တော့သူတို့အနေနဲ့ကိတ်ရက်တဲ့ဝေဖန်တဲ့ယူတကယ်တော့ယူဒာရဲ့အသက်တာကလည်းဘုရားသခင်သာရွေးကောက်ထားတာမှန်တယ်။သို့တော်လည်းပဲသူတို့ရဲ့ဖန်ဆီးခေါ်ဆောင်ပြီးပြန်လာတဲ့အခါမှာသူတို့ကဆင်းရဲခြင်းတွေဒုက္ခတွေနဲ့ပြန်လာရတဲ့အချိန်ဖြစ်တယ်။သူတို့ရဲ့ဗိမာန်တော်ကြီးလည်းမရှိတဲ့အချိန်ဖြစ်တဲ့အခါမှာဒီနေဟမိကလာခဲ့ငါတို့ရဲ့လူမျိုးတွေကဲ့ရဲ့နေရတဲ့အခြေအနေတွေကိုငါတို့ပြန်ပြီးတော့ဒီကဲ့ရဲ့ခြင်းနဲ့လွတ်ဖို့အတွက်ငါတို့ပြန်တည်ဆောက်မယ်ဆိုပြီးတော့မှသူကစီယုံခြင်းရှိခဲ့တယ်ဆိုတာတွေ့ရတယ်။အဲ့တော့နေမိမဆာအခန်းကြီး3ကိုဖတ်လိုက်တဲ့အခါမှာဒီခေါင်းဆောင်တယောက်ရဲ့စီမံခန့်ခွဲမှုအခြေအနေတွေကိုကျွန်မတွေ့ရပါတယ်။ဒါကြောင့်လဲဆိုရင်သူဟာလိုအပ်နေတဲ့နေရာမှာတကယ်အရေးချင်းရှိတဲ့သူတွေကိုစီမံခန့်ခွဲတယ်ဆိုတာတွေ့ရတယ်။အဲသူတကားလုပ်နိုင်တဲ့သူကိုတကားလုပ်ခိုင်းတယ်။နော်ဟိုတက်သားတကားလုပ်နိုင်တဲ့သူကိုတက်သားတကားလုပ်ခိုင်းတယ်။ပညာလုပ်နိုင်တဲ့သူကိုပညာလုပ်ခိုင်းတယ်။အခန်းကြီး3တစ်ခုလုံးကဘယ်သူတွေကိုဘယ်နေရာမှာဘယ်သူတွေကိုဘယ်နေရာမှာဆိုပြီးဒီပတ်ပတ်လဲယေရုရှလင်မြို့ရိုးကိုတိဆောက်တဲ့နေရာမှာတာဝန်တွေကိုစနစ်တကျခွဲဝေပေးတယ်ဆိုတာတွေ့ရတယ်။အဲ့တော့စပြီးတော့မြို့ရိုးကိုတိဆောက်တဲ့အခါမှာဘာကြုံရလဲဆိုတော့ယူရတွေကိုရန်ရှာနေတဲ့ကဘာမျိုးသားတွေရှိတယ်။အဲ့ဒီရန်သူတွေပေါ့အဲ့ဒီလူတွေကဘယ်သူတွေလဲဆိုရင်ဟောရနိလူပေါ့တမန်လက်တို့အာမုံအမျိုးသားတောဘီတို့အာရပ်မျိုးသားဂေရှင်တို့ကယူဒာတွေကိုသိပ်ကဲ့ရတယ်ပြည့်ရပြူတာပေါ့နေမိကလာပြီးတော့ဟိုနန်းတော်ကနေဥဆောင်ပြီးတော့ဒီယေရုရှလင်မြို့ရိုးကိုပြန်တည်ဆောက်တဲ့အခါမှာသူတို့ကပြည့်ရပြူတယ်ကဲ့ရတယ်ရှင်ဘုရင်ကိုမင်းတို့ပုံကံပါလားအဲ့တော့နေမိဘာပြောလဲဆိုရင်ကောင်းငင်ဘုံရှင်ဘုရားသခင်သည်ငါတို့ကိုအခွင့်ပေးတော်မူပြီတဲ့ထို့ကြောင့်ဘုရားသခင်ကြွန်ဖြစ်သောငါတို့သည်ထ၍တည်မီသင်တို့မူကားယေရုရှလင်မြို့တွင်ဘာမှမဆိုင်မပိုင်မှတ်စရာသက်သေမရှိဟုပြန်ပြော၏လို့ပြောတယ်။နော်နေမိမဆာခန်းကြီးနှစ်ခန်းငယ်20မှာတွေ့ရတယ်။ဒီတော်ပြီးတော့တမန်လက်တို့ကပြမောက်ဆုံးသူတို့ကပြည့်ရပြုတဲ့အခါမှာနေမိကဘာပြောလဲဆိုတော့ဖယားရဲ့ကျွံဖြစ်တဲ့ငါတို့ကထပြီးတော့တည်မင်းတဲ့။မင်းတို့ကတော့ယေရုရှလင်မြို့မှာဘာမှမဆိုင်ဘူးမပိုင်ဘူးတဲ့။တော့ဒါကြောင့်မို့ငါတို့ကတော့ဘုရားကြွဖြစ်တယ်။ဒါကြောင့်ငါတို့ထတဲ့ရဲရဲဝင်းဝင်းသူပြန်ပြောတယ်။ဆိုတော့သူ့ရဲ့အသက်တာကိုကြည့်မယ်ဆိုရင်ယူပါယုံကိုဥတည်နေတဲ့လမ်းမှာစပြီးတော့ပြန်လဲပြုပြင်တိဆောက်တဲ့ခရီးမှာဖြည့်ရပြုခြင်းတွေဝေဖန်ခြင်းတွေရှိပေမဲ့လည်းနေမိကဘုရားရဲ့အခွင့်နဲ့လုပ်တယ်ဆိုတာကိုသူကပြည့်ပြည့်စုံစုံပြောတယ်။အဲ့တော့ရန်သူတွေကနော်ဒီလိုပြည့်ရပြုယုံနေမကဘူးတခါတည်းရင့်သီးတဲ့စကားလုံးတွေနဲ့ချက်ပြောလာပြန်တယ်မြို့ရိုးကိုဆက်တည်တဲ့အချိန်မှာနော်ရန်သူတွေကဒေါသထွက်တယ်နေဟမိကသိတ်ကြီးမဆိုင်တော့အားမရှိတဲ့ယူဒလူတွေတဲ့မင်းတို့ဘလို့လို့ဒီမြို့ရိုးကိုပြီးမှလဲတဲ့မင်းတို့ကိုကိုတော်မင်းတို့မနိုင်တာပေါ့မင်းတို့ကိုကိုမင်းတို့တော်ခိုင်ခန့်မခိုင်ခန့်နိုင်လားမင်းတို့တည်တဲ့မြို့ရိုးကတနေ့တည်းမှာပြီးမှလားနော်ဟိုကျွမ်းလောင်နေတဲ့မိဘုံတွေကအမိုက်တွေကိုထုတ်ပြီးတော့တီမာလားဝေဖန်တာမင်းတို့တည်ထားတဲ့ဒီမြို့ရိုးကတဲ့တောခွေးတွေလာပြီးတော့တိုက်ရင်တော့မှပြိုလဲသွားမှာပဲစသဖြင့်ပေါ့ခါသီးချင်းနေနဲ့အမတမရင့်သီးတဲ့စကားလုံးနေနဲ့သူတို့ကိုလာပြီးပြောတဲ့အခါမှာနေမိတို့ကဘာလုပ်ခဲ့လဲဆိုစုဝေတောင်းခဲ့ဘုရားသခင်နားထောင်တော်မူပါတဲ့
အကျွန်ုပ်တို့ကိုမထီမဲ့မြင်ပြတဲ့စကားတွေခံရတယ်ပေါ့နော်ဒါကြောင့်သူတို့ကဲ့ရဲ့တဲ့စကားကသူတို့ရဲ့ခေါင်းပေါ်ကိုပဲပြန်ရောက်ပါစေလူလာတွေကိုအထင်သေးပြီးတော့မှဘာမှမျှော်လင့်ချက်မရှိဘူးဆိုတဲ့လူတွေကိုတပါးမျိုးသားတွေကရန်သူတွေကဝေဖန်တိုက်ခိုက်တယ်ရင့်သီးတဲ့စကားလုံးနေနဲ့ပြောတဲ့အခါမှာနေအမိကဘုရားသခင်ကိုပဲဆုတောင်းခဲ့တယ်ဆိုတာတွေ့ရပါတယ်အဲ့တော့ရန်သူကလည်းအချော့မပေးဘူးဆက်ပြီးတော့ဒီအမှုကိုပြတ်ဖို့အတွက်မတို့တိုက်မယ်ဆိုပြီးစစ်ချီတဲ့အခါမှာတဲ့နော်တစ်ဖက်ကမြို့ရိုးတည်နေတဲ့သူတွေကဖျားကိုလည်းဆုတောင်းပြီးတော့ရန်သူတွေကြောင့်လည်းကင်းဆောင်ရပြန်တယ်တော့မြို့ရိုးပြန်တည်တဲ့အခါမှာအေးဆေးမတည်ရဘူးတစ်ဖက်ကလည်းမြို့ရိုးကဆက်တည်နေရတယ်ပျံလုတဲ့သူကလုတ်နေရတယ်ရန်သူလာမဆိုးလို့ကင်းဆောင်ရတဲ့အရာကလည်းရှိနေပြန်တယ်အဲ့တော့နေမိကဘာပြောလဲဆိုရင်နရန်သူတွေကိုမကြောက်နဲ့တဲ့ကြီးမြတ်ပြီးကြောက်မဲ့ဖွယ်ကောင်းတဲ့ဖျားကိုပဲအောက်မိပါတဲ့ကျမအဲ့စကလုံးလေးကိုသိသဘောကျတယ်ဒီနေ့ကျမတို့လောကမှာနေတဲ့အခါမှာကျမတို့ကိုရန်ရှာတိုက်ခိုက်တဲ့သူတွေကိုကျမတို့ကြောက်တယ်ဘယ်သူကကျမတို့ရဲ့ရန်သူဖြစ်မလဲကျမတို့ဘယ်နေရာကိုပဲသွားသွားရန်သူရဲ့တိုက်ခိုက်ခြင်းကိုခံရမလဲဆိုတဲ့အခြေအနေတွေကိုကျမတို့သိတယ်မြင်ရတဲ့ရန်သူကိုကျမတို့ကကြောက်နေတာဖြစ်တယ်သို့တော်လေကြီးမြတ်ပြီးတော့ကြောက်မဲ့ဖွယ်ကောင်းတဲ့ဖျားကိုပဲအောက်မိပါလို့ပြောတယ်။နေအမိကသူ့လူတွေကိုသူအဲ့လိုဟိုစိတ်ဓာတ်တွေကိုမြင့်တင်ပေးတယ်။အဲ့တော့သူ့လူတွေကလည်းနေအမိရဲ့ဥษาမှုနဲ့တဝက်ကနော်တဝက်ကအလုပ်လုပ်တယ်။တဝက်ကဒိုင်းတွေလေးတွေတန်ချက်တွေကိုကာပြီးတော့ကင်းဆောင်နေ။တစ်ဖက်ကလည်းပျံလုနေသလိုမြို့ရိုးကိုတည်ဆောက်နေသလိုနောက်တစ်ဖက်ကလည်းမလုပ်လဲဆိုရင်ခါမှာဓာတ်တွေလန့်နေချိတ်ဓာတ်တွေရန်သူလာမှာဆိုလို့သတိရှိတယ်ဆိုတော့ပြောရမယ်ဆိုရင်ပြုပြင်တိဆောက်တဲ့နေရာမှာလှုပ်ဆောင်နေတဲ့အခြေအနေထဲမှာရှိလာတဲ့ရန်သူတွေကိုတစ်ဖက်ကလည်းတိဆောက်ဆရာရှိတာကိုဆက်တိဆောက်မယ်တစ်ဖက်ကလည်းပဲရန်သူကိုကာကွယ်မယ်ဆိုတာကိုသူတို့ရဲ့အသက်တာမှာတွေ့ရတယ်အဲ့တော့ကျွန်မစဉ်းစားမိတယ်ရန်သူဆိုတာကလေသူ့ရဲ့အလုပ်ကိုသူပြီးအောင်ဆက်လုပ်တာမလျှော့စာတန်ကအလုပ်လုပ်တဲ့အခါမှာလက်ကျမတို့ကိုလွယ်လွယ်နဲ့လျှော့မပေးဘူးသူ့အလုပ်ကိုသူလုပ်သွားတာပဲเนาะအဲကျမတို့ယုံကြည်သူတွေကဧဝံဂေလိဝေငှဖို့အတွက်ပြင်ဆင်နေတယ်သာသနာပြုဖို့ပြင်ဆင်နေတဲ့အချိန်မှာစာတန်ကမလုပ်ပြီးပြီလေဆိုရင်ကဘာကြီးကိုတပတ်ပတ်ပြီးတော့မုသာဝါဒတွေကိုဖြန့်ပြီးပြီတဲ့ကျမတို့ကဧဝံဂေလိလုပ်ဖို့သာသနာပြုဖို့စတင်ပြီးတော့စီစဉ်နေတဲ့အချိန်မှာပဲသာရန်ကအချိန်ပိုးတွေဆင်းပြီးတော့လောကကြီးမှာအလုလုပြီးပြီတဲ့အဲကြောင့်မို့ရန်သူဆိုတာကလေသူ့အလုပ်ကိုသူအဆုံးတိုင်အောင်လုပ်တယ်ပထမတော့ကဒီရန်သူတောပြီးတော့တံပါလက်တို့ကနေမိကိုမလုပ်လဲဆိုရင်ဝေဖန်တဲ့ကဲ့ရက်တဲ့အဆင်မရှိသေးတဲ့ဒုတိယတစ်ချက်ကျတော့ကဲ့ရက်ရုံနေမကဘူးရင့်သီးတဲ့စကလုံးနေနဲ့တခါထပ်ပြီးတော့ပြောပြန်တယ်အဲ့တော့နေမိတို့ကဂရုမစိုက်တဲ့အခါထပ်ပြီးတော့စစ်ချီပြန်တယ်ဆိုတော့ရန်သူကလေတဖြည်းဖြည်းတဖြည်းဖြည်းတဖြည်းဖြည်းနဲ့တိုးလာတာဖြစ်တယ်အဲ့တိုးလာတဲ့အရာကိုကျမတို့ကကြောက်ပြီးနောက်ဆုတ်လိုက်ပြီဆိုရင်ကျမတို့ရှုံးမှာပဲရန်သူကသူ့အလုပ်ကိုသူလုပ်တယ်ရန်သူကသူတိုက်ခတ်ခြင်းကိုသူလုပ်နေတယ်လို့ကျမတို့ကလည်းဖျားနဲ့တိုးဝင်ချင်ကပ်ခြင်းဆုတောင်းခြင်းကိုကျမတို့ကဆက်ပြီးတော့အဆုံးတိုင်အောင်လုပ်ရမှာဖြစ်တယ်ရန်သူကသူ့ရဲ့အလုပ်ကိုအဆုံးထိတိုင်အောင်လုပ်တယ်ကျမတို့ကလည်းသူ့ရဲ့အလုပ်ကျမတို့ရဲ့အလုပ်ကိုအဆုံးထိတိုင်အောင်လုပ်ရမယ်ကျမတို့ရဲ့အလုပ်ကဘာလဲဆိုရင်ဖျားသခင်ကိုဆက်လက်မြှုပ်ကြည့်ဖို့ဆုတောင်းဖို့ဖြစ်တယ်။နော်ရန်သူကစိတ်မီတစ်စင့်တက်တယ်။တစ်စင့်တစ်စင့်တက်လာရင်ကျမတို့ကစိတ်သက်ကြတယ်။ဒါပေမဲ့ကျမတို့ကနော်တစ်ခါဆုတောင်းနေအဆင်မပြေသေးဘူး။နှစ်ခါဆုတောင်းနေမရသေးဘူး။အဆုံးတိုင်အောင်ကျမတို့ဆုတောင်းဖို့လိုအပ်တယ်။အဲ့တော့နေဟမိဟာရန်သူကိုလည်းတိုက်ခိုက်ရင်ပြိုကျပျက်စီးနေတဲ့မြို့ရိုးကိုလည်းပြုပြင်တည်ဆောက်ရင်းနဲ့52ရက်အကြာမှာမြို့ရိုးကြီးကိုလက်ဆက်တက်နိုင်ခဲ့တယ်။အဲ့ဒီမြို့ရိုးကြီးကိုလက်ဆက်ကပ်ပြီးတဲ့အခါမှာတဲ့ရန်သူတွေကဒီသတင်းကိုကြားတဲ့အခါမှာတဲ့မြို့ရိုးကြီးကိုမြင်တဲ့အခါမှာရှစ်ကြောက်ချင်းကိုရောက်တယ်တဲ့အဲ့တော့နေဟမိကပြောတယ်ဒီအမှုဟာငါတို့ရဲ့ဖျားသခင်အခွင့်နဲ့ပြီးစီးစေတာဖြစ်တယ်။တော့ तू သိတယ် तू ဒီနန်းတော်မှာကောင်းကောင်းနေရပါတယ်ပြောရမယ်ဆိုရင်ဒီယူရတွေရဲ့ပြန်လဲထူထောင်ရင်းမှာကြီးမြတ်တဲ့ခေါင်းဆောင်တစ်ယောက်ဖြစ်တယ်သူတို့လည်းပဲသူဟာသူ့ကိုယ်သူမဝကြွားဘူးသူ့ရဲ့လုဆောင်နိုင်မှုအပေါ်မှာသူ့မရက်ဖဲနဲ့ဒီအခွင့်ဟာဒီမြို့ရိုးကြီးပြီးသွားတဲ့အခွင့်ဟာငါတို့ရဲ့ဖျားသခင်ရဲ့အခွင့်နဲ့ပဲပြီးစစ်စစ်တာဖြစ်တယ်လို့ပြောတယ်ပြီးတော့မှဒီမြို့ကိုနော်သူညီဟာနန်နဲ့ဒီဟာနနီတို့ကိုသူအသေးချအပ်ပြီးတော့မှမြို့သားတွေရဲ့လုံခြုံရေးကို
ကွဲကွာတယ်အဲအမျိုးအနွယ်တွေကိုပြန်လဲပြီးတော့စည်ရင်းကောက်တယ်ဘသူတွေကိုဘယ်နေရာမှာနေရာပြန်ချပြီးတယ်မြို့ကိုပြန်တည်ဆောက်ပေးတာဖြစ်တယ်အဲ့တော့ကျမတို့သူ့ရဲ့အကြောင်းကိုကြည့်တဲ့အခါမှာဒီ52ရက်နဲ့မြို့ရိုးကိုတည်ဆောက်ပြီးတဲ့နောက်မှာမပြီးသွားဘူးသူကဘာဆက်ပြီးတော့ပြုပြင်ပြောင်းလဲပေးသေးလဲဆိုရင်ဝိညာဉ်ရေးရာယူဒလူတွေရဲ့ပြိုကျနေတဲ့ပျက်စီးနေတဲ့ဝိညာဉ်ရေးရာကိုပြန်လဲတည်ဆောက်ပေးတယ်အဲ့တော့လူတွေကိုစုဝေးစေပြီးတော့ယစ်ပရောဟိတ်ပေါ့နော်အဲ့သူကာလမှာဆိုအိစရာပေါ့အိစရာကိုခေါ်ပြီးတော့မှဒီပြဉ္ညတိကျမ်းတွေကိုဖတ်တယ်မောရှေရဲ့ပြဉ္ညတိကျမ်းတွေကိုဖတ်တယ်အဲ့တော့လူတွေကစစ်စစ်နားထောင်ပြီးတော့မှတကယ်တော့ဒီယူဒတွေကဘုရားသခင်ရွေးကောက်ခဲ့တဲ့လူတွေလीအဲ့ကုတုကနေဘုရားသခင်ခေါ်လာတယ်အဲသူတို့ရဲ့ဘိုးဘေးတွေရဲ့ယုံကြည်ခြင်းနဲ့သူတို့ခန္ဓာပြည်မှာလဲသူတို့ကောင်းကောင်းနေခင်ရတယ်ဒီသမိုင်းကြောင်းကိုကြည့်မယ်ဆိုရင်သို့တော်လေသူတို့ကအခြားသောလွဲမှားသောဘုရားများစွာတို့ရဲ့နောက်ကိုလိုက်သွားတဲ့အခါဘုရားသခင်ရဲ့နော်သူတို့ကိုဆုံးမဘယ်လိုဆုံးမလဲဆိုတဘာမျိုးသားတွေနဲ့ဆုံးမပြီသူတို့အားလုံးကနော်ဘာဖို့တုံကိုခေါ်ဆောင်သွားခြင်းခံရတယ်သူတို့အမတန်မှအထွတ်မြတ်ထားတဲ့ယေရုရှလင်မြို့ကဗိမာန်တို့ကြီးကပြိုကျပျက်စီးခဲ့ရတယ်ယေရုရှလင်မြို့ရိုးကြီးတွေအကုန်ပြိုကျခဲ့ရတယ်ဆိုတော့သူတို့ရဲ့အသက်တာမှာဘုရားနဲ့ဝေးကွာတယ်ဝိညာဉ်ရေးမှာအရန်ကျဆင်းခဲ့တဲ့အနေအထားဖြစ်တယ်ကိုတိုင်းတစ်ပါးကိုရောက်သွားတော့လေအခြားသောတိုင်းတစ်ပါးကလွဲမတဲ့ကိုးကွယ်မှုတွေကတစ်ခါပြန်ပါလာပြန်တဲ့ယေရုရှလင်ကိုလာတဲ့အခါမှာအဲ့တော့ဒီနေဟမိကအိစရာကိုခေါ်ပြီးတော့မောရှေလက်ထက်ကပြည့်ညတ်တိကျမ်းတွေကိုအကုန်လုံးပြန်ဖတ်တယ်အဲ့တော့လူတွေကဒီအိစရာဖတ်တဲ့ပြည့်ညတ်တိကျမ်းတွေကိုနားထောင်ပြီးတော့မှဖျားတဲ့ဝေးနေတဲ့အသက်တာသူတို့ရဲ့ကျဆင်းနေတဲ့ပြိုကျနေတဲ့ဝိညာဉ်ရေးအသက်တာတွေကိုသိလာတဲ့အခါမှာငိုကြွေးကြတယ်သူတို့ရဲ့အဖြစ်တွေကိုဝင်ချတောင်းပန်ကြတယ်နောက်ပြီးတော့ဒီကြားထဲမှာဘာဖြစ်လဲဆိုတော့ဒီယူဒလူတွေအချင်းချင်းကနော်ဘာတွေလုပ်ကြလဲဆိုတော့ဟိုငွေရှိတဲ့သူကငွေမရှိတဲ့သူအပေါ်မှာအမျက်ကြီးစားတဲ့အရာတွေရှိတယ်မဒနာရှင်တွေပေါ့လीအတွင်းမိုင်းပြဿနာဖြစ်တယ်ယူဒလူအချင်းချင်းဘာလုပ်လဲပတ်စံတွေအတိုးနဲ့ကြီးစားတယ်မဆက်နိုင်ဘူးဆိုရင်သားသမီးတွေကိုကျွံဖြစ်သိမ်းတယ်လင်းရတွေကိုသိမ်းတဲ့အခါမှာနောက်ပြီးတော့ဝိညာဉ်ရမှာလည်းအကုန်ကျဆင်းနေတဲ့အခါနေဟမိကဒီခုနကငွေတိုးချီးစားတဲ့လူဒနာရှင်လူရန်စားတွေကိုခေါ်ပြီးတော့ငါတို့လူမျိုးတွေကိုတပါးမျိုးသားတွေကဒီလောက်တောင်ကဲ့ရဲ့နေတဲ့အချိန်မှာငါတို့အချင်းချင်းကတယောက်နဲ့တယောက်စီးလုံးညီညွတ်ရမယ်အစားဒီလိုလုပ်ရလားဆိုပြီးတော့မှသေးသေးချာချာဆုံးမပြီးတော့နော်သားသမီးတွေကိုသိမ်းယူထားတဲ့သားသမီးတွေကိုမိဘတွေရှိကိုပြန်ပေးခိုင်းတယ်လဲရမျိုးတွေကိုပြန်ပေးခိုင်းတယ်အဲ့တော့လူတွေကလည်းသူတို့ရဲ့ဘုရားတရားပြီးတော့မှဘုရားသခင်ရှိတော်မှာဝင်ချတောင်းပန်တာပြီးတော့ဘာသာရေးနဲ့ပတ်သက်ပြီးတော့ဝိညာဉ်ရေးနဲ့ပတ်သက်ပြီးတော့ပြုပြင်ပြောင်းလဲမှုတွေကိုလှုပ်ဆောင်နေအဲ့ဒီမှာဆယ်ဖို့တစ်ဖို့မပေးတဲ့အရာတွေဟောနောက်ဟိုမညီတဲ့တဘိုးကိုထမ်းထားတဲ့အရာတွေတရားတော်နဲ့မညီတဲ့အရာတွေကိုအဲသူတို့အကုန်လုံးပြန်လဲပြုပြင်ပေးတယ်ဆိုတာတွေ့ရတယ်နောက်ဆုံးမှာဒီယေရုရှလင်မြို့ကြီးဟာမြို့ရိုးကြီးဟာ52ရက်နဲ့ပြီးသလိုယူဒလူတွေရဲ့ဝိညာဉ်ရေးရာဟာလဲနေဟမိရဲ့ဥဆောင်မှုနဲ့အကောင်းဆုံးပြန်လေဖြစ်တည်လာခဲ့တယ်ဆိုတာတွေ့ရပါတယ်ဒီနေ့နေဟမိရဲ့အသက်တာအကြောင်းကိုကြည့်မယ်ဆိုရင်သူဟာဖျားကိုချစ်တဲ့သူဖြစ်တယ်ပြီးတော့မိမိလူမျိုးနဲ့မိမိနိုင်ငံမိမိမျိုးအရွာကိုချစ်တဲ့သူဖြစ်တယ်နေဟမိဟာဖျားကိုချစ်တဲ့သူဖြစ်တယ်လို့ဖျားခွဲခံထားတဲ့ကြီးမြတ်တဲ့ခေါင်းဆောင်တစ်ယောက်လည်းဖြစ်တယ်ဆိုတော့သူ့ရဲ့အသက်တာထဲမှာသူ့ရဲ့မျိုးအရွာပြိုကျပျက်စီးခဲ့တဲ့အရာကိုပြန်လဲတည်ဆောက်တဲ့စံနမူနာကိုယူပြီးတော့ဒီနေ့ကျမတို့အသက်တာထဲမှာဘာတွေပြိုကျခဲ့လဲပြန်စဉ်းစားရအောင်ကျမတို့မိသားစုတွေလားဘာမှမလဲကျမတို့အိမ်တော်ရေးတွေပြိုကျသွားလားတယောက်နဲ့တယောက်ပေါ့လေတစ်ခါကျရင်ကျမတို့ပြောတယ်ဟိုရင်းနှီးဆက်သွယ်မှုတွေပြတ်သွားပြီပြန်တည်ဆောက်လို့မရတော့ဘူးဥပမာလူတယောက်နဲ့တယောက်ပေါ့နော်ဆက်ဆံရေးဟိုတမီးစားပဲဖြစ်ဖြစ်ဇနီးမောင်နှံပဲဖြစ်ဖြစ်ဒါမှမဟုတ်ရင်လည်းလုပ်ပေါ်ဆောင်ဖက်ခြင်းပဲချင်းချင်းပဲဖြစ်ဖြစ်နော်တစ်ခါတည်းကျအသင်းတော်ထဲမှာလည်းရှိတယ်နော်အသေးအုပ်ဆရာဆရာမအသေးအုပ်တွေနဲ့အမှုတော်ဆောင်နေတဲ့တချို့အသင်းသူအသင်းသားတွေဆက်သွယ်မှုတွေဟာယဉ်ကျေးဆက်သွယ်မှုတွေပြည့်စည်သွားတဲ့အရာတွေလည်းအများကြီးရှိတယ်။အမှုတော်ဆောင်အချင်းချင်းမှစကားမပြောနိုင်လောက်အောင်နော်တယောက်နဲ့တယောက်ခေါင်းသီးသွာနော်ဒီတိဆောက်မှုတွေယဉ်ကျေးမှုတွေပြိုကျသွားတဲ့အရာရှိတယ်။ဒါပေမဲ့ကျွန်တော်တို့ပြန်တိဆောက်ဖို့အရေးကြီးတယ်။ကျွန်တော်တို့ရဲ့ community မှာဝင်းကျင်မှာဘာတွေပြိုကျနေလဲကျွန်တော်တို့အကုန်တွေ့ရတယ်။ဒါတွေကိုကျွန်တော်တို့မလုပ်မလဲ။စစောကပြောသွားတဲ့လူနှစ်ဦးလိုပဲလူနှစ်မျိုးလိုပဲဘာလောကကြီးမှာဘာဖြစ်နေမှန်းမသိတဲ့လူဖြစ်နေလားလောကကြီးမှာဖြစ်ဖြစ်နေတဲ့အရာတွေကိုယ့်ရဲ့ဝင်းကျင်မှာဖြစ်ဖြစ်နေတဲ့အရာတွေကို
သိပြီးတော့မှတတ်နိုင်တဲ့ခန္ဓာကနေပြုပြင်တိဆောက်ပေးတဲ့သူဖြစ်မလားဆိုတာကိုဒီနေ့ကျွန်တော်တို့အသက်တာမှာပြန်စဉ်းစားရအောင်။နေမိဟာပြိုကျနေတဲ့ယေရုရှလင်မြို့ရိုးကိုလစ်လျူမရှုခဲ့ပါဘူး။သူ့မြို့ရွာပြိုကျနေတာကိုသူမသိကျင်အောင်မဆောင်ခဲ့ဘူး။ဒီနေ့ကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာဘယ်အရာတွေပြိုကျနေလဲ။ကျွန်တော်တို့ဘာလေးနဲ့သူသေးလေးပဲဖြစ်ပါစေဘာလေးလုပ်ပေးနိုင်မလဲ။အဲ့ဒီလုပ်ပေးနိုင်တဲ့အနေထားကနေပြီးတော့ကိုယ့်ရဲ့နှပ်ပါတဲ့ဝင်းကျင်တစ်ခုပြန်ဖြစ်လာဖို့အတွက်ကျမတို့ပြန်လည်ပြုပြင်တည်ဆောက်ဖို့ကျမတို့ရဲ့အသက်တာကိုဘုရားထက်ဆက်ကပ်ရအောင်ကျမတို့ရဲ့ဘဝထဲမှာကိုဘယ်အရာတွေကပြိုကျသွားပြီလဲကျမတို့ရဲ့အိမ်မက်တွေကဘယ်အရာတွေကပျက်စီးသွားပြီလဲအဲ့ပျက်စီးသွားတဲ့အရာကိုပြန်လည်ပြုပြင်တည်ဆောက်ရင်းနဲ့ဒီလောကကြီးအတွက်တရောင်းနေရာကနေအကျိုးပြုနိုင်ဖို့အတွက်ဒီနှုတ်ကပတ်တော်အားဖြင့်ခွန်အားပေးခြင်းနဲ့ဒါကြောင့်ကျမတို့ရဲ့ဘဝမှာသင်ရဲ့ဘဝမှာပြိုကျသွားတဲ့အရာကျမတို့ရဲ့ပတ်ဝန်းကျင်မှာပြိုကျပျက်စီးနေတဲ့အရာတွေကိုနေဟမိရဲ့ဥဆောင်မှုလိုမျိုးတိကျတဲ့ယူပါယုံရှိမယ်ဖျားသခင်နဲ့အစပြုမယ်နော်အားလုံးကိုကိုယ့်ရဲ့လူတွေကိုစီမံခန့်ခွဲပြီးတော့အကောင်းဆုံးစည်းရုံးပြီးတော့မှယန္တုစာတန်တွေဘလောက်ပဲကြုံတွေ့ရပါစေယန္တုကသူ့အလုပ်ကိုသူလုပ်ပါစေကျမတို့ကလည်းကျမတို့ရဲ့အလုပ်ကိုလုပ်ပြီးတော့မှအဆုံးတိုင်အောင်တိဆောက်သွားဖို့ခွန်အားပေးခြင်းနဲ့နေဟမိဟာခက်ခဲခြင်းတွေကြားတွေကအဆုံးထိရှောက်ခဲ့တဲ့သူဖြစ်တယ်။ပန်းတိုင်ထိရအောင်သွားခဲ့တဲ့သူဖြစ်တယ်။ယူပါယုံရှိတယ်။ယူပါယုံရှိုံနဲ့မရပါဘူး။ပန်းတိုင်ထိသွားဖို့အရေးကြီးတယ်။ဒါကြောင့်ယူပါယုံကိုကောင်းထည်ဖို့ပြီးပန်းတိုင်ကိုရအောင်သွားနိုင်ဖို့နေဟမိရဲ့အသက်တာကိုခွန်အားယူပြီးကျမတို့ရဲ့ဘဝအသက်တာမှာပြိုကျခဲ့သောအရာများကိုဒီနေ့ကစပြီးပြန်လည်တည်ဆောက်ဖို့အတွက်ခွန်အားပေးခြင်းပါတယ်။အလုံးပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ။ကျေးဇူးများကြီးတင်ပါတယ်။